ရန်ကုန်တိုင်းကြောက်တန်းမြို့နယ်မှာကောက်ထဲဖော်မဲ့တီလဝအထူးစီဝိုင်းစုံစီမံကိန်းနဲ့ဆက်ဆက်နေတဲ့တီလဝစိတ်ကန်တိုးချက်တိဆောက်ရေးစီမံကိန်းတွေကြောင့်ဒေသခံတွေရဲ့နေအိမ်တွေပြောင်းရွှေ့ပေးရမှာဖြစ်ပြီးယာနဲ့ချီတဲ့လဲယာမြေတွေလည်းဆုံးရှုံးရမှာဖြစ်ပါတယ်စီမံကိန်းကြောင့်နစ်နာဘွယ်ရှိနေတဲ့ဒေသခံတွေအနေနဲ့လဲယာမြေနဲ့နေအိမ်တွေအစားထိုးပြန်လည်ရရှိရေးအတွက်မြမစိတ်ကန်အာဏာပိုင်တာဝန်ရှိသူတွေနဲ့နှစ်ကြိမ်တိုင်တွေ့ဆုံဆွေးနွေးခဲ့ပေမဲ့တေးချာရေရာတဲ့သဘောတူညီမှုတွေမရရှိသေးပါဘူးတီလဝစိတ်ကံတိုးချဲ့တဲ့စီမံကိန်းကြောင့်ရွာလုံးကျွပြောင်းရွှေ့ပေးရမယ်ဘေးပေါက်ချေးရွာဥတည်ထုံကတော့ဒေသခံတွေအနေနဲ့မြမစိတ်ကံအာဏာပိုင်နဲ့အစိုးရတာဝန်ရှိသူတွေကိုခုလိုတောင်းဆိုထားတယ်လို့ပြောပါတယ်ကျွန်တော်ကြီးရွာသူကြီးရွာသားတွေကလည်းကျွန်တော်တောင်းဆိုတဲ့မြေခွက်နဲ့အိမ်ကြီးတွေပြန်ဆောက်ဖို့လို့နောက်ရင်သွေးငယ်တွေကြောင်းထားနိုင်ရေးဒါတွေနော်လက်စမီတို့ပါတို့ဒါတွေပံ့ပိုးမှုတွေမလုပ်ပေးဘဲနဲ့ကျွန်တော်ကြီးရွာသူကြီးရွာသားတွေကလည်းကျွန်တော်တို့နေရာနေပြီးတော့တလက်မှတော့ကျွန်တော်တို့စုခွာပေးမှာမဟုတ်ပါဘူး1994ခုနှစ်ကစတင်ခဲ့တဲ့တီလဝစိတ်ကံစီမံကိန်းတွေကြောင့်တီလဝချေးရွာပေါင်းဝင်ဒေသခံအတော်များများရဲ့နေအိမ်တွေနဲ့လေယာဉ်မြေတွေဆုံးရှုံးမှုတွေဖြစ်ပေါ်ခဲ့ပါတယ်အဲ့ဒီတုန်းကအာဏာပိုင်တွေကမြေကွက်တစ်ကွက်ကို1000လုံးနဲ့ပြန်လည်နေရာချထားပြီးမှုတွေရှိခဲ့ပေမဲ့အဲ့ဒီစိတ်ကံစီမံကိန်းကြောင့်ပြောင်းရွှေ့ပေးရတဲ့ဒေသခံတွေအားလုံးမြေနဲ့ကျော်ကြီးတွေရရှိခြင်းမရှိဘူးလို့ဒေတာကန်တွေကစော်ပါတယ်ဒေတာကန်တွေကိုအလောက်ကင်တွေပေးတော့မယ်လို့စီမံကိန်းအစောပိုင်းကာလတွေကပြောခဲ့ပြီပဲလက်တွေ့မှာတော့ခံနာခြင်းမရှိဘူးလို့လည်းသိရပါတယ်အစားထိုးမြေပြန်လည်မရရှိခဲ့တဲ့တီလဝဒေတာကန်တွေကတော့ဘေးပေါက်ချောင်းတစ်ပေးမှာအိုးအိမ်ဦးစီးဌာနရဲ့ခွင့်ပြုချက်နဲ့အခြေချနေထိုင်လာကြရမှာဘေးပေါက်ကျေးရွာဆိုတာပေါ်ပေါက်လာရတာလို့လည်းသိရပါတယ်မြမအပြည်ပြည်ဆိုင်ရာစိတ်ကံတီလဝ MITD ကိုတော့လက်ရှိချိန်မှာစင်ကာပူကုမ္ပဏီတစ်ခုကနှစ်30ရင်းနှီးမြှုပ်နှံမှုနဲ့လောက်ကင်နေတာဖြစ်ပြီးတော့စိတ်ကန်တစ်လျှောက်စိတ်ကန်နဲ့စိတ်ခန္ဓာတီဆောက်ခြင်းလောင်းသားစီတူလောင်ကန်တီဆောက်ခြင်းအစရှိတဲ့လောက်ကင်ခွင့်တွေကိုတော့ Asia World IGE ရွှေတောင် Mass မြန်မာစတဲ့ကုမ္ပဏီတွေနဲ့ Setup by မြမစီဝိုင်းဥပိုင် Limited နဲ့မြမစီဝိုင်း Corporation တွေကလောက်ကင်ခွင့်တွေရရှိထားတယ်လို့လည်းသိရပါတယ်မြမစိတ်ကန်အာဏာပိုင်အနေနဲ့တီလဝစိတ်ကန်စိတ်ခန္ဓာနဲ့တူလောင်ကန်တွေတိုးချက်တီဆောက်ဖို့ဘူမာအနာဂျီမြန်မာကုမ္ပဏီလီမိတက်ကိုရွေးချယ်ထားတယ်လို့လည်းသိရပါတယ်။မြန်မာစိတ်ကံအာဏာပိုင်တာဝန်ရှိသူတွေအနေနဲ့ဒေတာကန်တွေရဲ့တွေးဆဆွေးနွေးမှုမှာတော့အတနိုင်ဆုံးညီနိုင်ဆောင်ရွက်ပေးတော့မယ့်အကြောင်းမြန်မာစိတ်ကံတာဝန်ရှိသူတို့ဖြစ်တဲ့ဦးချိုတန်းမောင်ကရန်ကုန်မြို့စိတ်ကံရောက်မှာဒေတာကန်တွေနဲ့တွေးဆနေပြောခဲ့ပါတယ်။ဘာမှလုပ်ဖြစ်ရ။အဲ့ဒါခဏလိုမှမနေတော့လုပ်ဖြစ်တဲ့အပိုင်းနဲ့ကျွန်တော်တို့ကြည့်လို့ရတယ်။အဲ့လိုလုပ်တော့ဟုတ်တော့အဲ့လိုလိုရင်းရတယ်တော့တော့ပဲတော့ခါအလုပ်လုပ်မယ်ပြီမယ်လုပ်မယ်သူတို့မျိုးလေးနဲ့တော့လိုက်နေတော့ခဏလို့ပဲနေစားလို့ချက်တော့ခုနကကျွန်တော်တော့လို့ပဲခဏလို့ဒီမှာနေပြီးတော့လည်းအလုပ်လည်းရဒေတာကအများစုအနေနဲ့စီမံကိန်းတွေရဲ့မြေယာတဲ့ဂတိကဝတ်တွေကိုနှစ်ပေါင်း20နီးပါးခန်းစားလာရတာကြောင့်စီမံကိန်းတွေကိုအယုံကြည်မရှိကြဘူးလို့တီတာမြိုင်ချေးရွာမှာဒေတာကတို့ကပြောပါတယ်လူကြီးမှုကတော့လုံးဝမရှိဘူးယနေ့ချိန်ကြီးဘာကြောင့်လဲဆိုတော့ယနေ့ချိန်ဒီတဲ့ဘာတခုမှပုံဝင်လင်းလဲမှမရှိခဲ့တာတီလဝအထုစီဝါရေးစုံနဲ့အနီးတစ်ဝိုက်မှာပြည်စင်းလုံးတွေကလည်းတရိပ်ရိပ်တက်နေရမှာပြီးခဲ့တဲ့မေလအတွင်းကမြန်မာနိုင်ငံကိုလာရောက်ခဲ့တဲ့ဂျပန်ဝင်ကြီးချုပ်ရဲ့ခီးစဉ်နောက်ပိုင်းတရေကောက်ကိုသိန်း300လောက်မှ4-5000လောက်အထိရှိလာတယ်လို့ပြောကြပါတယ်ခင်ဗျာ